စနစ်တစ်ခုပြောင်းလဲတဲ့အခါမှာတာဝန်ကြီးဆုံးနဲ့ပင်ပန်းဆုံးသူတွေကတော့မြေပြင်မှာလက်တွေ့သင်ကြားပေးနေတဲ့ဆရာမတွေပဲဖြစ်ပါတယ်အစစ်မပြေမှုတွေခက်ခဲတွေကြားကနေမှမနစ်ဖြန်ရဲ့မျိုးဆက်သက်တွေအတွက်အားသွန်ခွန်ဆိုင်စူးစမ်းပေးနေတဲ့ဆရာမတွေကိုရင်ထဲရလာတဲ့ကျေးဇူးတင်စကားလေးတွေပြောကြားချင်ပါတယ်ရှင်ဆရာတို့ဟာမနစ်ဖြန်ရဲ့မျိုးဆက်သက်တွေကိုစိုက်ပျိုးပေးနေတဲ့သူတွေဖြစ်ပါတယ်အရင်ကလိုအလွတ်ချက်ခိုင်းလိုက်ရုံနဲ့ပြီးသွားမဲ့သင်ခန်းစာတွေကိုအချိန်ကုန်လူပင်ပန်းခံပြီးတော့ group work တွေ pair work တွေ team work တွေ activity တွေ think pair share နီလန်းနေနဲ့ကလေးတွေကိုကိုယ်တိုင်စဉ်းစားတတ်အောင်သင်ပေးနေရတဲ့သူတွေဖြစ်ပါတယ်နီလန်းပေါင်းစုံစဉ်းစားရတာသင်ခန်းစာအစီအစဉ်ဆွဲရတာစာသင်ချိန်တစ်ချိန်အတွင်းအမောတကောဖြစ်ရတာတွေကအလကားမဖြစ်ပါဘူးကလေးတယောက်ရဲ့ကြောင်ကျိုးစဉ်းစားတွေးခေါ်တတ်လာမှုတွေလွတ်လပ်စွာတွေးခေါ်တတ်လာမှုတွေလက်တွေ့ကျင့်သုံးလာနိုင်တဲ့အရေးချင်းတွေကဆရာတို့ရဲ့ပင်ပန်းမှုတွေကနေမှပေါက်ဖွာလာတဲ့အသီးပွင့်တွေဖြစ်ပါတယ်အစပိုင်းမှာဆိုရင်တော်တော်လေးကြိုးစားရပါတယ်သင်ရိုးသက်ကအတန်းထဲမှာဆရာဥဆောင်သူမဟုတ်ဘဲနဲ့လမ်းညွှန်သူဖြစ်နေရတာမို့သင်ရိုးဟောင်းနဲ့အသားကျနေတဲ့ကလေးတွေကိုထိန်းရတာကတောင်းကနင်းဖြစ်နိုင်ပါတယ်အစစ်မပြေမှုတွေအများကြီးကြုံလာရနိုင်ပါတယ်ဒါကဆရာတို့ညံ့လို့ဖြစ်လာတာမဟုတ်ပါဘူးစနစ်သက်နဲ့အသားကျအောင်ကြိုးစားနေရတဲ့ကာလဖြစ်နေလို့ဖြစ်ပါတယ်တည့်ရပြီးတည့်လာတွေနှစ်တွေဖြတ်တန်းလာပြီးတာနဲ့စနစ်သေးအလှတရားနဲ့ကလေးတွေရဲ့တိုးတက်မှုကိုမြင်တွေ့လာရမှာဖြစ်ပါတယ်ဆရာတို့ရဲ့ပင်ပန်းမှုတွေကကလေးတွေတော်တော်အနာဂတ်ဖြစ်ပါတယ်သင်ရိုးဟောင်းရဲ့စောက်ကြီးတွေကနေမှကလေးတွေကိုလွတ်မြောက်လုပ်ပေးနိုင်တာလည်းဆရာတို့ပဲဖြစ်ပါတယ်ကိုကြီးစိုက်ဖို့လည်းမမေ့ပါနဲ့ဟုတ်နော်စေနာယိုရိယရည်နဲ့ရှေ့ဆက်ပြီးတော့ဆရာတို့ရဲ့စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာကျန်းမာရေးတွေကိုလည်းအထူးကြီးစိုက်ကြပါဦးနော်အစမပြေတာရှိရင်လည်းအချင်းချင်းတိုင်ပင်ဆွေးနွေးကြမယ်။ idea တွေကိုလည်းနှီးနှောဖလှယ်ကြမယ်။ဆရာတို့တယောက်တည်းရုန်းကန်နေရတာမဟုတ်ဘူးဆိုတာကိုလည်းသတိရပေးပါနော်။အခက်ခဲတွေကြားထဲကနေမှကလေးပို့ပြီးစနစ်ကိုအသက်သွင်းပေးနေတဲ့ဆရာတို့ရဲ့ဝရိယတွေစေတနာတွေအတွေးခေါ်တွေကကလေးတွေရဲ့အနာဂတ်နဲ့အနာဂတ်လူဖွဲ့စည်းအတွက်အဖိုးမဖြတ်နိုင်တဲ့အရင်မြစ်တွေဖြစ်ပါတယ်။ဆရာတို့အားလုံးနဲ့အတူတူကျွန်မလည်းဆက်လက်ပြီးတော့ကြိုးစားတော့မှာဖြစ်ပါတယ်။ကလေးတွေရဲ့အနာဂတ်အတွက်ခွန်အားသက်တွေနဲ့အတူတူရှေ့ဆက်ကြရအောင်နော်ဒီဗီဒီယိုလေးကိုဆုံးဖြတ်ကြည့်ရှုပေးတဲ့အတွက်ကြောင့်အားလုံးကိုကျေးဇူးတင်ပါတယ်